အကကရတော့အားလုံးပါပဲစီစေးတွေကလည်းတန်းတောင်းသူတွေမှာဘလို့မှလည်းအဆင်မပြေဘူးအလုံးသမားတွေလည်းအဆင်မပြေပါဘူးလေရလည်းမဆိုင်ရနဲ့နေရှိပါဘူးအင်ဂျီရလည်းတော်တော်များပါတယ်မီရှုခါကအင်းကမဆောင်နိုင်နေပါဘူးမိဘအင်းကနေရောစိတ်ကောင်းစီတောက်ကိုတတ်ချင်တာအမြင်ပြတ်တတ်ချင်တာသူတို့လာလို့ရှိရင်လည်းရေလာပြေးနေတာဒုက္ခတွေတအားရောက်တာตาเนี่ยยัวละกูชื่ออยู่ไอ้อ่ะแหละอุ๊ดไดสู้จี้จินโหลตะลุงอยู่ดอกว่าไอ้ลังเบี้ยบงช่องดอกบักตะลุงอยู่อ่ะจ้ะอุ๊ดไดไอ้นี่ยอดีเตยกูเตยปลุ๊ดๆเนี่ยกูเมซุโดมาอ๋อสีสะบงมาว่า3000 2000 5000ไอ้อ่ะมาซ้าบัวแหละลงอ่ะแหละสินปีดิตึดดอกมากูจ้ะมาตูลงไล่มาว่าเปียวดอกทะยอเตยกูงบตุ๊บพี่ยอดอกเตยเลกูพี่ตะโลโทท่าอ่ะอามากูไม่ลงน่ะดีเยรอกูละแมๆอ่องเย็นดอกอ่ะเว้ยลูกอ่องโซละอ่องมาผิดดอกมาเว้ยเสียอ่ะကိုဘလို့မကိုဆင်ရမပြေးနေရဆိုတော့လုံစားတာပြွက်သွားတာလေသူများရွာလေးဆိုတော့ဆိုင်ကယ်ကစီမိုးကတကန်းလာ9500ဆိုတယ်ဘလို့နီးနေမှာကိုဆင်ရမပြေးဘူးလားမပြေးတော့ညာလေဩဆိုင်ကယ်စီမိုးရလေဒီပြားလေးလုံုံပါဆိုပြီးစားဖို့ကနည်းနည်းမြအတာစားအောင်မဆိုပြီးလောရတာပါဆရာရညခေါင်းများမအိရအောင်အုံးဆိုတိုင်းနားထောင်ပါထိုင်တိုင်းဆိုနားထောင်ပါတို့ဒီညလာမလာနော်အထုပ်ကပြင်းလာတာကိုရှိပေါ်အများရန်ထားတာစီစာလည်းအများရန်ထားရတာပြင်းပြီးတော့ဒါလေးကပြင်းရင်လွှမ်းရင်ချက်ဖို့ရစားဖို့ရတောက်ဖို့ရဆိုပြီးနေရတာတို့ကျင်းတော်တွေကိုနန်းတာပဲတခါလေးဂျုံလို့ပြလိုက်ချင်တာဖြစ်နိုင်မယ်ဆိုလို့ရှိရင်ညို့လိုက်ကြတမိသားသူလုံးဆိုလို့ရှိရင်ပြင်းအောင်ကိုတွက်မယ်နောက်ဆုံးကြလည်းထွက်မယ်ဘဲတက်နေနေဖြိုးမယ်သူလိုက်မှာနော်ထမင်းခေါင်းတိုက်ပြီးတော့ထမင်းကိုခေါင်းတိုက်လိုက်မှာအဲ့လောက်တည်းပါတမီရောပုံထုတ်မှာငါနဲ့တမီလေးလည်းထုတ်မှာပဲထွက်ခက်လာညီလိုက်ညီရိုက်နိုင်တယ်လောက်ရိုက်တို့တို့လည်းတို့ရိုက်ညံလောက်ရိုက်မှာပဲတဏ္ဍပေးမယ်ဆိုရင်လည်းကိုင်းပြီးတော့မပြစ်နိုင်တစ်ပင်းပြီးတော့ကိုပြေအောင်ပါတစ်ပင်းကြီးပြီးတော့ကိုပြစ်မှာတဏ္ဍပေးပါတမီရှောက်ရှိရဲရှောက်ညီတို့အိမ်ကိုလက်ချမယ်တော့ကိုလက်တလုံးကုန်ပြီးမှပြစ်လာမှာပြစ်တတ်မှာပါဖြစ်လို့တော့ပြစ်တတ်မှာတော့ဆိုတော့စားရစားတာခက်ခဲတွေ့နေပြီပြတော့မြန်မြန်ကိုကောင်းပြီးတော့မြန်မြန်ကိုဖြိုကြပါလို့တောင်းဆိုချင်ပါတယ်ဝိုင်းဖြိုပါမယ်တို့မိမသားကြီးလည်းခေါ်ပါလိုက်ခဲ့ပါမယ်ทำไมครั้งจ่ายไปแล้วกูไล่มาเดี๋ยวไอ้จ้าတော့ရှင်ทำไมครั้งจ่ายไปไล่มาเนี่ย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